ကောဇာတက္ကနစ1386ခုနှစ်အတွင်းမိတ်ဆွေများတွေ့ကြုံရမိကံအနေထားများကိုကြိုတင်သိရှိစင်ကျင်သုံးသပ်နိုင်စေရန်အတွက်ယခုမြန်မာတက္ကနစ1386ခုနှစ်တနစ်စာဟောစတန်းကိုတနင်္ဂနွေနေ့ဘဝမိတ်ဆွေများအတွက်အကြံပြု၍ဟောပြောပေးသွားမှာဖြစ်ပါတယ်။တနင်္ဂနွေနေ့ဘဝမိတ်ဆွေများအတွက်1386ခုနှစ်တနှစ်တာအတွင်းမှာမိတ်ဆွေများအနေဖြင့်မိမိတို့မျှော်လင့်မထားသောနေရာတွေထင်မှတ်မထားသောမိတ်ဆွေတွေထံမှအကူအညီကောင်းတွေငွေကြေးတွေပစ္စည်းဥစ္စာတွေရရှိတာမျိုးတွေဖြစ်ပေါ်လာပါလိမ့်မယ်။အလုပ်ကိစ္စလုပ်ငန်းကြီးရာကိစ္စရပ်တွေနဲ့ပတ်သက်၍လဲကံအထောက်ပံ့ကောင်းတွေဖြစ်တည်၍ဝမ်းသာစရာအခြေအနေကောင်းတွေရရှိဖြစ်ပေါ်လာပါလိမ့်မယ်။ထိုကာလတွေအတွင်းမှာဆိုရင်တကူးကဆုံဝါဆူတော်တလင်းပြာသူတဘူတွဲထိုလတွေမှာဆိုရင်အလှမင်္ဂလာတွေပြုလုပ်ရတာမျိုးတွေပါဝင်ပတ်သက်သွားလာခွင့်တွေကြုံတာမျိုးတွေဖြစ်ပေါ်၍အကယ်၍များထိုအရာတွေများဖြစ်ပေါ်ကြုံကြိုက်ခဲ့တယ်ဆိုရင်ကောင်းသောနမိတ်ဆောင်ပါတယ်။တနင်္ဂနွေနေ့ပေါ့မိတ်ဆွေတွေပေါ့1386ခုနှစ်အတွင်းမှာပေါ့နော်ထိုလိုသောကိမျိုးလေးတွေကြုံခဲ့တယ်ဆိုရင်ကောင်းသောနမိတ်ကလေးဆောင်ပါတယ်ထိုကာလတွေအတွင်းမှာဆိုရင်ဝေးကွာနေသောမိတ်ဆွေများနေလဲပြန်လဲတွေ့ကြုံစုံစည်းစရာမျိုးတွေဖြစ်ပေါ်မယ်မျက်နာပွင့်စမ်းပွင့်ခြင်းများရရှိဖြစ်ပေါ်မိအခိုက်တက်ကာလတွေပဲဖြစ်ပါတယ်အသင်းအဖွဲ့တွေအဖွဲ့အစည်းတွေနဲ့ပတ်သက်လုပ်ကိုင်းပါဝင်ဆောင်ရွက်နေကြသောမိတ်ဆွေတွေဆိုရင်လေထိုအသင်းအဖွဲ့တွေအဖွဲ့အစည်းတွေနဲ့ပတ်သက်ရာခွင့်တွေကနေပြီးတော့အကျိုးအမြတ်ဖြစ်စရာတွေလက်လာပါပွင့်လန်းလာတာမျိုးတွေရရှိလာတာမျိုးတွေလည်းဖြစ်ပေါ်ပါလိမ့်မယ်တနင်္ဂနွေနေ့ဘဝမိတ်ဆွေများအနေဖြင့်ထိုကာလတွေအတွင်းမှာမိမိတို့ကျင်လည်လုပ်ကိုင်နေကြသောလုပ်ငန်းနယ်ပယ်အသီးသီးအလိုက်ကောင်းသောနာမည်ကုန်သတင်းတွေမှွေပြန့်ကြော်စောတာမျိုးတွေချီးမွမ်းခံရတာမျိုးတွေဂုဏ်ပြုခံရတာမျိုးတွေရရှိဖြစ်ပေါ်ပါလိမ့်မယ်ယခင်အထစ်ထစ်အငုံငုံနဲ့အစင်မပြေခဲ့သောစီးပွားရေးကိစ္စရပ်တွေဆိုရင်လဲထူးခြားစွာအစဉ်ပြေမှုလေးတွေပွင်လန်းလာတာမျိုးတွေကြုံတွေ့လာရပါလိမ့်မယ်ထို့ကြောင့်တနင်္ဂနွေနေ့ဘဝမိတ်ဆွေများအနေဖြင့်ထိုနှစ်ကာလအပိုင်းခြားအတွင်းမှာဆိုရင်အထည်လုပ်ငန်းအဝတ်ထည်အယောင်းဝယ်လုပ်ငန်းမျိုးတွေအထည်ချုပ်လုပ်ငန်းမျိုးတွေဓာတ်ဆီဒီဇယ်ဓာတ်သတ္ထုရေနံနဲ့တွင်းထွက်ပစ္စည်းတူဖော်ခြင်းဆိုင်ရာကိစ္စရပ်တွေလုပ်ငန်းမျိုးတွေတန်းငွေမျိုးစုံထုတ်လုပ်မှာယူဖြန့်ဖြူးရောင်းချခြင်းဆိုင်ရာလုပ်ငန်းမျိုးတွေလောင်းကစားနဲ့သက်ဆိုင်သောလုပ်ငန်းမျိုးတွေလောင်းကစားပစ္စည်းမျိုးစုံထုတ်လုပ်ရောင်းချခြင်းဆိုင်ရာလုပ်ငန်းမျိုးတွေလောင်းကစားဒိုင်တွေထင်းမီးသွေးအယောင်းအဝယ်လုပ်ငန်းမျိုးတွေဒံဦးဒံခွက်စသည့်မီးဖိုကြောင်သုံးပစ္စည်းမျိုးစုံထုတ်လုပ်ရောင်းချခြင်းဆိုင်ရာလုပ်ငန်းမျိုးတွေအဟောင်းပစ္စည်းမျိုးစုံအယောင်းအဝယ်လုပ်ငန်းမျိုးတွေနိုင်ငံခြားငွေလဲလှယ်ဝယ်ယူစုဆောင်းခြင်းဆိုင်ရာလုပ်ငန်းမျိုးတွေနှုတ်နှင့်နှုတ်ထွက်ကုန်ပစ္စည်းရောင်းဝယ်ဖြန့်ဖြူးခြင်းဆိုင်ရာလုပ်ငန်းမျိုးတွေကိစ္စရပ်တွေခြံကိစ္စကားကိစ္စကားအယောင်းဝယ်ကိစ္စရပ်တွေကြံငားကြံကွန်းဆိုင်ရာလုပ်ငန်းမျိုးတွေကိစ္စရပ်မျိုးတွေအခမ်းအနားအပြင်ဆင်မန်တပ်အပြင်ဆင်လုပ်ငန်းမျိုးတွေအကောက်အခွန်လုပ်ငန်းမျိုးတွေကြော်ညာလုပ်ငန်းအပေါင်ခံလုပ်ငန်းဓာတ်ပုံရိုက်ကူးခြင်းဆိုင်ရာကိစ္စရပ်တွေလုပ်ငန်းမျိုးတွေစသည့်လုပ်ငန်းတွေနဲ့ပတ်သက်ခြင်းလဲလုပ်ကိုင်ဆောင်ရွက်နေကြသောတနင်္ဂနွေနေ့ဘဝမိတ်ဆွေများဆိုရင်ထိုကာလအပိုင်းခြားတွေအတွင်းမှာထိုထိုသောကိစ္စရပ်တွေလုပ်ငန်းမျိုးတွေနဲ့ပတ်သက်ရ၍လဲအကျိုးအမြတ်ဖြစ်စရာတွေလက်လာပါပွင့်လန်းစရာမျိုးတွေရရှိဖြစ်ပေါ်ပြီးတော့မိမိတို့အနေနဲ့ကလည်းထိုကိစ္စရပ်ကလေးတွေပေါ်မှာခါတိုင်းထက်ပုံမှု၍စူးစမ်းလုပ်ကိုင်ဆောင်ရွက်သင့်ပါတယ်လို့အကြံလေးပေးပါရစေတနင်္ဂနွေနေ့ဘဝမိတ်ဆွေများအနေဖြင့်ယခုတစ်နှစ်တာကာလအတွင်းမှာဆိုရင်ဝမ်ပိုက်ရင်ပတ်လေနဲ့ပတ်သက်သောယောဂဝေဒနာများဖြစ်လွယ်တတ်ပါれဂယုစိုက်ပါယခုတစ်နှစ်တာအတွင်းမှာဆိုရင်ကျမ်းမာရေးအတွက်ကိုအထောက်ပံ့ကောင်းလေးတစုံတရာဖြစ်စေဖို့အတွက်ကိုဥဝတ္တရူအရက်တို့ကိုအတက်နိုင်ဆုံးဖြစ်နိုင်ရှောင်ကျင်သင့်ပါれဒါဆိုရင်တော့ကျမ်းမာရေးအတွက်အထောက်ပံ့ကောင်းလေးတစုံတရာရရှိဖြစ်ပေါ်လာပါလိမ့်မယ်မိတ်ဆွေများအနေဖြင့်ကောဇာတက္ကရေယခု1386ခုနှစ်တစ်နှစ်တာအတွင်းမှာဆိုရင်နယုံဝါကောင်းတည်င်းကျွတ်တဆောင်မုံတပေါင်စသည့်ထိုလာတွေမှာမိမိတို့စီစဉ်ဆောင်ရွက်လုပ်ကိုင်မီကိစ္စရပ်တွေအပေါ်မှာညံလေးနဲ့ဆင်ကျင်ပြီးတော့သတိလေးနဲ့ရှင်ပြီးတော့တွဲဖက်လုပ်ကိုင်ဆောင်ရွက်သင့်ပါတယ်လို့မိတ်ဆွေများအားအကြံလေးပေးပါရစေထိုကာလအပိုင်းခြားအတွင်းမှာဆိုရင်
Mimiro Lonesa Longan Sauna Kesa Yadi Longan Yea Kesa Yadi na Patabio Tadile Tabio Sauna Logan Timbari Enwin Yea Mitazu Yea Kesa Yadi Apomale Tadipu Vido Sauna Sasan Timbari Tukala Abancha Adrema Suyin Alo Kesa U Achambuido Lagong Mueche Kesa U Achambuido Lagong Mimi by Piesi Osarigo Tugue Yangcha Jini Munana Muri Damamaho Mueche Chinga Biro, a geni duda, muri swing, a too late the rishi de mare. Long angry a dream out of lagong. Me dazu a dream out of lagong. Mimi out never duri net pata biro, a true the rita sasan de mare. Tugala a pincha dream out sui. The name one in evil makes we mea a ne pit. The baduri, a shoshin kesarima, mimi ne mada saindo, kesa yadima. Jawin somewhere tam muri. A true the rishi de mare look. Maysui mia are eaten hit a drago, a jam duet, or bio be like barry. The name one maysui miarema suin, two gala, a pincha, a dreama. Tit dan to de. Young way pam eugene sanya, gaysa ya de long and muri. There you both on we sanya, gaysa ya muri, long and muri. This sad day, this sign day, they walk a young away long and muri. Then the money sayon long and muri. Kayidwa wins our musanya, long and muri. The mute yuago compia simia te you bosom, young way jin sanya, long and muri. Kayi kesa yam muri. Shui kesa, shui longa. Yoshin yaiku ye sanya, long and muri. Kesa yam muri. Ye jang kayi dwa long and muri. Ye jang kayi te you bosom ye sanya, long and muri. Ta ye dami ye sanya, kesa yam muri. Sadi kesa ya dine. But that jin le lokan sanga nija do. The name one in niba may swim ya suli. Tukala abanchari dreama, Turudo longa muri, Tukesa yadina, bada bido, that he lived you nyalina, singing bido, my only neon, you moon netain, yosu logan somewhere thimbari look, Maysui mia a drago, eat a nidda, a dread horse at angu, a jam bui, hope your be like body. A chain at bada yui, never do mea a poop, Miana boy, sambo in jimia, yashi, pipomi, ain't on the mea a poop. Ain't ye ya gaysa yeddi, me dazu ye ya gaysa yeddi ne butta bido, jampan yanka, say shoot say our lady, bola dabari. Mimi and Nina a beautiful song it, you moon nitan, yosu logain baga. Ain't ye ya miale, daya, moody, yashi, lava, lime. Tano and she said, chalkunit, the nidda, a dreama, so ye. Maysu mia and Nina. Gongjin gam ya boomu, agong pitti zia. Magondo gam, magondo, a jang de yamia. Tada pile yone pabiao siya alunga. Sangweyame yariya ligaro. Talinla nirain, talinla nirain ma. Mimi ne inga pya chongzang nuyeno lagao. Lugan bogu tau teyao kudo lagao. Kwe ka dhana. Ta aad tuywe lugan muli piulok biba. Ero talinla nirain ma mimi ne inga. Mya swa pya sin kuro mya ji a. Quicka, Dana Lipu Viva. To a do, to ne marvin, a lugan bogu, to u deyau a, the zone to ua. Quicka, dope lady, the other we, Dana Lady, you be jimpy. Maysui mia a nipi, Yaku Tano and she said chalkunit. The nita gala a dreamer. Gongjin diamia, we saw Puin Lanui. Magondo be, Magondo Yanzwe, Magondo Josie Junini. Magondo Jumi Joshini. Magondo Dada and Yansuri. Kingwe tata pile yashi muri pipo lava lik me lu meisui mia a jam bibi yazi. Teningoni niwa meisui mia a lu jamma chanda luya piwi bawari ninjambazi.